ငါပါ today's id ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့က Korea EPS Part 1နဲ့မှာပါတယ် Chapter 6ဒုတိယ meaning ကိုပြပြပေးမှာဖြစ်ပါတယ် Chapter 6ရဲ့ဒုတိယ meaning လေးကတော့ချက်ကော့ဆိုတဲ့အလုပ်တွေအကြောင်းဖြစ်ပါတယ်ချက်ကော့ခေါင်းစဉ်ကချက်ကော့ချက်ကော့ကအလုပ်ဖြစ်ပါတယ်ကြက်ကောကအလောအောက်ကကမလေးလေးကစောက်ကိုဖတ်နေတာကဟက်ဆန်ဖြစ်ပါတယ်ဟက်ဆန်ဆိုတာကတော့ចောင်းသားဖြစ်ပါတယ်ဟက်ဆန်ចောင်းသားဒီဘက်ကဆောင်းဆင်းနင်းဆောင်းဆင်းနင်းကဆရာဖြစ်ပါတယ်ဆရာဆရာမဆောင်းဆင်းနင်းဆရာဆရာမဖြစ်ပါတယ်ဆရာမရဲ့ဒီဘက်ကဝဆောင်းဝန်ဝဆောင်းဝန်ကကုမ္ပဏီဝန်ထမ်းဖြစ်ပါတယ်ဝဆောင်းဝန်ကကုမ္ပဏီဝန်ထမ်းဖြစ်ပါတယ်ဒီဘက်ကဂျူပူဂျူပူဂျူပူဆိုတာကတော့အင်ရှင်မဖြစ်ပါတယ်ဂျူပူဆိုတာကတော့အင်ရှင်မဖြစ်ပါတယ်ဒါဆိုရင်၄လုံးပြန်ဆိုပါမယ်ဟက်ဆန်ဆောင်းဆယ်နီဝဆောင်းဝန်ဂျူပူရမယ်နော်အတန်တော်လေးတွေရပါမယ်နော်အဲ့ဒီရောက်က၄လုံးကတော့ဂျောရှာကွန်ကျောရှာကွန်ကျောရှာကွန်ကရဲသားဖြစ်ပါတယ်ကျောရှာကွန်ကရဲဝန်တန်းရဲသားဖြစ်ပါတယ်ကျောရှာကွန်တွေကစူပါကွန်စူပါကွန်ကမိသက်သမားဖြစ်ပါတယ်စူပါကွန်ကမိသက်သမားဖြစ်ပါတယ်ကျောရှာကွန်ကရဲသားစူပါကွန်ကမိသက်သမားဖြစ်ပါတယ်ကိုမူအွန်ကိုမူအွန်ကဆူရဝန်တန်းဖြစ်ပါတယ်ဂုံမုံကဆူရဝန်တန်းဖြစ်ပါတယ်ဂျောင်းဝန်ဂျောင်းဝန်ကအယောင်ဝန်တန်းဖြစ်ပါတယ်ဂျောင်းဝန်ကအယောင်ဝန်တန်းဖြစ်ပါတယ်အဲ့ဒါဆိုရင်ဒီလေလုံးကိုပြန်ဆိုကြည့်ရအောင်ပါဂျောရှာကွန်ဂျောရှာကွန်ရဲဝန်တန်းရဲသားဂျောရှာကွန်စူပါကွန်ဒီတသမစူပါကွန်ဒီတသမကိုမူအွန်ကိုမူအွန်ဆူရဝန်တန်းကိုမူအွန်ဆူရဝန်တန်ဂျောင်းဂျောင်းဂျောင်းရောင်းဝန်တန်းဂျောင်းကရောင်းဝန်တန်းဖြစ်ပါတယ်ဒါဆိုရင်အပေါ်ကမိနစ်၈လုံးရသွားမှာဖြစ်ပါတယ်အဲ့ဒါဆိုရင်ဆက်ပြီးတော့အောက်ကမိနစ်၈လုံးကိုတွားလိုက်ရအောင်ပါဝီစာဝီစာဆိုတာကဆရာဝန်ဖြစ်ပါတယ်ဝီစာဝီစာဆိုတာကဆရာဝန်ဖြစ်ပါတယ်ဂန်နိုစာဂန်နိုစာကဒူနာပြုဖြစ်ပါတယ်ဂန်နိုစာဂန်နိုစာကဒူနာပြုဖြစ်ပါတယ်ယိုရီစာကအဖျော်ဆရာဖြစ်ပါတယ်ယိုရီစာယိုရီစာကအဖျော်ဆရာဖြစ်ပါတယ်ဝန်ချောင်းဂီစာဝန်ချောင်းဂီစာကခါဆရာဖြစ်ပါတယ်ဝန်ကြောင်းဂီစာဝန်ကြောင်းဂီစာကကားဆရာဖြစ်ပါတယ်ဒါဆိုရင်အလီလေလုံးကိုပြန်ဆိုကြည့်ရအောင်ပါဝီစာဝီစာကဆရာဝန်ဂန်နိုစာကဒူနာပြုဂန်နိုစာကဒူနာပြုယိုလီစာကအဖျော်ဆရာဖြစ်ပါတယ်ယိုလီစာကအဖျော်ဆရာဖြစ်ပါတယ်ဝန်ကြောင်းဂီစာဝန်ကြောင်းဂီစာကကားဆရာဖြစ်ပါတယ်ဝန်ကြောင်းဂီစာကကားဆရာဖြစ်ပါတယ်အောက်ကလေးလုံးကိုဆက်ပြီးတော့ကြည့်လိုက်ရအောင်ပါဂီဆွန်ဂျာဂီဆွန်ဂျာကအင်ဂျင်နီယာဖြစ်ပါတယ်ဂီဆူဂျာကအင်ဂျင်နီယာဖြစ်ပါတယ်မော့ဆူမော့ဆူမော့ဆူကလက်သမားဖြစ်ပါတယ်မော့ဆူလက်သမားနိုဘူနိုဘူကလက်သမားနိုဘူကလက်သမားဖြစ်ပါတယ်နိုဘူကလက်သမားဖြစ်ပါတယ်ခင်ဗျာအော်ဘူအော်ဘူကရေလုံသားဖြစ်ပါတယ်အော်ဘူအော်ဘူကရေလုံသားတန်ငါတယ်လို့လည်းခေါ်ပါတယ်ခင်ဗျအော်ဘူရေလုံသားဒါဆိုရင်ကျွန်တော်တို့ဒီလေးလုံးကိုပြန်ကြည့်ရအောင်ပါဂီဆူဂျာဂီဆူဂျာကအင်ဂျင်နီယာဖြစ်ပါတယ်မော့ဆူကလက်သမားဖြစ်ပါတယ်နိုဘူကလက်သမားဖြစ်ပါတယ်အော်ဘူကရေလုံသားတန်ငါတယ်ဖြစ်ပါတယ်ခင်ဗျကဲဒါဆိုရင်ဒီမိနစ်ရှင်းလုံးကိုပြန်ကြည့်ရအောင်ပါ
วิสาสยาวนกันโนซาตุนาบิวจูลิซาเจ้าเสียมุนจังกิซากาเสียกิสุจาอินจิเนียบอสซูรัตมาโนบูเลดมาออบูเชลูตาเกิดอะไรขึ้นท่านชาวกาดุริยามินุลีริโกยาดามเอลูย้อนเล่มมาเลยครับเนี่ยเราติดเงินสารีมาถ้าดูอีกแบบเนี่ยอารมณ์กูจีจูทูเบติชิบาร์เลยครับเนี่ย